ညီနောင်မဟာမိတ်သုံးဘွဲ့လို့လူသိများတဲ့ကိုကန်တက် MNDAA ရခိုင်တက်တော် AA နဲ့တအံအမျိုးသားလွတ်မြောက်ရေးတပ်မတော် TNLA သုံးဘွဲ့ကပူးပေါင်းပြီးတော့စစ်စင်ရေး1027ဆိုပြီးတော့ရှမ်းမြောက်ဒေသမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်နေတာဒီကနေ့ဆိုရင်3ရက်ပြည့်ရှိနေပါပြီ။စစ်စင်ရေးကာလအတွင်းစစ်ကောင်စီတပ်စခန်းတွေအပြင်လက်နက်ခဲယံအများအပြားသိမ်းဆည်းရရှိတာတွေကိုတပ်ဆိုင်ရာအဖွဲ့အစည်းတွေကအသီးသီးထုတ်ပြန်ထားကြပါတယ်။1027စစ်စင်ရဲ့3ရက်မြောက်နေ့မှာဘာတွေဆက်ဖြစ်နေပါလဲ?စခန်းသိမ်းတိုက်ပွဲအခြေအနေတွေဘယ်လိုရှိနေလဲဆိုတာတွေကိုစူးစီးပြောပြပေးပါမယ်ရှင်။ကျမအနံခမ်းပါ။1027စစ်စင်ရဲ့3ရက်မြောက်ဖြစ်တဲ့ဒီကနေ့မှာလဲရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်သိမ်းညီမြို့မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုညီနောင်3ဖွဲ့ကတိုက်ခိုက်သိမ်းပိုက်တာတွေလှုပ်ဆောင်ခဲ့ပါသေးတယ်။တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်သားရာနှင့်ချီတိုက်ဆုံခဲ့တယ်လို့စစ်တုံးပန်းအဖြစ်အရှင်ဖမ်းဆီးရမိကြတွေလည်းရှိပြီးတော့တန်ချက်ကနစီကိုလည်းညီနောင်မဟာမိတ်သုံးဖွဲ့ကဖျက်ဆီးနိုင်ခဲ့ပါသေးတယ်။ရှမ်းမြောက်ဒေသမှာစစ်စင်ရေးကြီးညာပြီးတဲ့နောက်3ရက်တာတိုက်ပွဲအတွင်းစစ်ကောင်စီရဲ့တပ်စခန်း30ကျော်လောက်ကိုသိမ်းဆည်းရရှိခဲ့တယ်လို့အများစုကတော့တရုတ်မြန်မာနယ်စပ်ဒေသဖြစ်တဲ့ချင်းရွှေဟော်မြို့ကဖြစ်တယ်လို့ကိုကန့်တက် MNDAA ရဲ့ပြောရေးဆိုခွင့်ရှိသူလီကြဝင်းကဆိုပါတယ်။ဒီ3ရက်အတွင်းစစ်စင်ရေးမှာကျွန်တော်တို့အဖွဲ့အစည်း MNDAA အနေနဲ့ကတော့ဥသာစခန်းပေါင်း30ကျော်တော့တင်းစီဟိုတင်းပိုက်လိုက်ပြီဥသာတပ်စခန်းတင်းလို့ရတဲ့အများဆုံးနေရာတော့ကျွန်တော်တို့ရဲ့ဒီကုကံအထူးဒေသ1ချင်းရွှေဟော်ဒေသရဲ့တပ်စခန်းပေါ့နော်အဲ့ဒါတွေအများဆုံးတင်းစေရမိတာပါစုံပန်းတွေကတော့ဖမ်းဆီးရမိထားတယ်ဒါပေမဲ့ဆယ်နဲ့ချီတော့ရှိပြီဗျအသေးစိတ်အချက်လက်တော့အခုတော့ဆယ်ဘယ်စူဆောင်နေစဲပါနော်စစ်ကောင်စီဘက်ကကျွန်တော်တို့ချိန်မုံနိုင်ခဲ့တဲ့ထိခိုက်ဒဏ်ရာရရှိသူစုစုပေါင်းတော့ရာနဲ့ချီရှိပါပြီဗျ။အော်အဲ့စစ်ကောင်စီရဲ့တင့်ကားနစီဖြက်စီးနိုင်လေဆိုတာကကျွန်တော်တို့အဲ့ချင်းရွှေဟော်မှာရှိတဲ့တပ်စခန်းရန်သူရဲ့တပ်စခန်းအကြီးစားတစ်ခုကိုကျွန်တော်တို့တင်ပိုက်တိုက်ပွဲဆင်တဲ့အချိန်မှာသူတို့အဲ့တင်ကားနစီကဟိုတာပဲလေကျွန်တော်လမ်းကြောင်းကိုပိတ်ဆို့ထားတာပေါ့နော်အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့ကအဲ့တင်ကားနစီကိုဖျက်ဆီးချိန်မုံနိုင်ပြီးတော့မှအဲ့တက်စခန်းကိုလည်းအပြီးပိုင်းတင်စီလိုက်ပြီဗျာတင်စီရမိတဲ့လက်နက်ခရံပစ္စည်းတွေကတော့အခုချိန်အထိဟိုတာပဲလေအသေးစိတ်အတိမပြုတ်နိုင်သေးဘူးအရန်များတယ်ဒါကိုကျွန်တော်တို့ကတပြေးပြေးဟိုတာပဲလေအဲ့စီရင်ပြုစုရအောင်မှာနော်ဒါအပြင်တရုတ်မြန်မာနယ်စပ်ကုန်းသွယ်ရေးလမ်းကြောင်းပေါ်မှာအတိတ်ကကြတဲ့ရှမ်းပြည်နယ်မြောက်ပိုင်းသိန်းညီမြို့ကိုသိမ်းပိုက်နိုင်ဖို့အတွက်ဒီကနေ့မနက်ပိုင်းကစတင်ပြီးတော့မြို့ပေါ်ကစစ်ကောင်စီတပ်ရဲ့ရဲစခန်းတွေအပြင်တပ်စခန်းတွေကိုလည်းတိုက်ခိုက်ချေမုန်းနေတယ်လို့သူကဆက်ပြောပါတယ်။တရုတ်နယ်စပ်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုကိုကန့်တက် MNDAA ကဦးဆောင်ပြီးညီနောင်သုံးဘွဲ့အပြင်ပူးပေါင်းတပ်တွေနဲ့အတူတိုက်ခိုက်နေတယ်လို့မူဆယ်နောင်ချိုနဲ့အရှင်မြောက်တိုင်းဆက်ဌာနချုပ်အခြေဆိုင်ရာလာရှိုးအနည်းတဝိုက်ကိုတော့တအန်းတက် TNL ကဥဆောင်ပြီးတော့တိုက်ခိုက်နေတာပါစစ်စင်ရေးစတင်တဲ့ပထမရက်မှာပဲတရုတ်နိုင်ငံဝင်ပေါက်ဖြစ်တဲ့ချင်းရွှေဟော်မြို့ကိုကိုကန့်တက်ကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ယနေ့အချိန်အထိအလုံးစုံထိန်းချုပ်ထားသေးပါဒုတိယနေ့မှာတော့ချင်းရွှေဟော်မြို့အပြင်မုံကုမြို့နယ်ထဲကစစ်ကောင်စီတပ်စခန်းတွေနဲ့စစ်ဆေးရေးကိတ်ကိုထပ်မံသိမ်းပိုက်ခဲ့ပါသေးတယ်တအန်းတက် TNL ကတော့ဒီကနေ့မနက်ပိုင်းမှာ1027စစ်စင်ရေးကိုဖော်ဆောင်တဲ့အနေနဲ့နောင်ချိုမြို့နယ်ကြောက်ကြံကြေးရွာမှာအထိုင်ချနေတဲ့စစ်ကောင်စီတပ်စခန်းကိုမန်တလေး PDF နဲ့ပူးပေါင်းပြီးတော့တိုက်ခိုက်သိမ်းပိုက်ခဲ့ပါသေးတယ်။ကျွန်တော်တို့ဒီ4:45မှာစပြီးဝင်စီးတယ်ပေါ့နော်။9:20ဝင်းကျင်လောက်မှာကျွန်တော်အကုန်လုံးစီးမိခဲ့ပြီပေါ့နော်။ဟာကျွန်တော်ဒီတိုက်ပွဲဖြစ်တဲ့နေရာမှာကနဦးကြရတာက6လောင်းပေါ့နော်ပြီးတော့ကျွန်တော်တို့ဒီအေးတိုက်ပွဲပြီးသွားတော့ဒီနာမည်ရှင်းလေးလုတ်တဲ့ချိန်မှာနောက်တဲ့2လောင်းထပ်ရတယ်စုစုပေါင်း7လောင်းပေါ့နော်အဲ့တော့ဒဏ်ရာတွေနဲ့ထွက်ပြေးသွားတဲ့လူတွေဒီတိုက်ပွဲတွေကထွက်ပြေးသွားတဲ့လူတွေလည်းရှိပါတယ်လက်ရှိကြောက်ကြမ်းဝင်းကြေးရွာဝင်းချင်းမှာတော့ပြန်ပြီးတော့ငြိမ်သက်သွားပါပြီ။အဲ့ဒီစခန်းတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကင်ဆောင်ထားတဲ့တနက်9လက်အပါအဝင်60မမစိန်ပြောင်းတွေနဲ့ခဲယမ်းတွေကိုသိမ်းဆည်းရမိခဲ့တယ်လို့ဒေါ်လန်ရဲတပ်ဖွဲ့ဝင်တချို့လည်းထိခိုက်ဒဏ်ရာရရှိခဲ့သေးတယ်လို့တပ်ဆိုင်ရာအဖွဲ့တွေကထုတ်ပြန်ချပါတယ်
1027စစ်စင်ရေးအဖြစ်မြောက်ပိုင်းဒေသတခွင်ထိုးစစ်ဆင်နေတာဟာပြည်သူတွေကိုအကာအကွယ်ပေးဖို့အချက်အပြင်ဒေသတွင်ပုံမထိတ်ချုပ်နိုင်ဖို့စစ်အာဏာရှင်စနစ်အမြင့်ပြတ်ဖို့အွန်လိုင်းလောင်းကစားနဲ့လိမ်လည်မှုလုပ်ငန်းတွေပပျောက်အောင်အရေးယူဖို့စရည်ရည်ရွယ်ချက်တွေနဲ့လှုပ်ဆောင်နေတာလို့ညီနောင်အဖွဲ့တွေကစုပေါင်းထုတ်ပြန်ထားပါတယ်အဲ့ဒီစစ်စင်ရေးကိုစစ်ကောင်စီတပ်ကလည်းသူတို့အားတာတဲ့လေရင်ပစ်ကူတွေအပြင်ဖြက်အားပြင်လက်နက်ကြီးတွေအသုံးပြုယုံတယ်မကပဲအစစ်မြင့်ဒုံးကြီးတွေကိုပါအသုံးပြုပြီးတော့ပြန်လဲတိုက်ခိုက်တာတွေလှုပ်ဆောင်နေပါတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေကြောင့်လာရှိုးနဲ့ချင်းရွှေဟော်ဒေသမှာရှိတဲ့ပြည်သူပိုင်နေအိမ်အဆောက်အုံတွေပျက်စီးရတာရှိသလိုလာရှိုးမြို့ပေါ်ကလည်းဇဘေးရှောင်ထောင်နဲ့ချီရွှေ့ပြောင်းနေထိုင်နေကြရတယ်လို့လူမှုကူညီရေးလှုပ်ကင်နေတဲ့သူတွေကဆိုကြပါတယ်။ဒါအပြင်တရုတ်မြန်မာကုန်သွယ်ရေးလမ်းကြောင်းပေါ်ကအထက်မြို့တွေဖြစ်တဲ့လာရှိုးမူဆယ်ချင်းရွှေဟော်စတဲ့မြို့တွေတိုက်ခိုက်ခံနေရတာဖြစ်တဲ့အတွက်နေဆက်ကုန်သွယ်ရေးကလက်ရှိမှာရပ်တန့်သွားပြီလို့ကုန်သွယ်ရေးကဆိုကြပါတယ်တရုတ်ဝင်ပေါက်ကချင်းရွှေဟော်ပဲသူကချင်းရွှေဟော်နဲ့ဆိုလို့ရှိရင်တရားတစင်းမဲ့ချတရားဟုတ်ပဲဖြစ်လိုက်တယ်တရုတ်ပြည်ဖြစ်သွားတယ်နောက်ထပ်ဝင်ပေါက်ကကျတော့လောက်ကန်ရနေပြီးတော့နောက်ထပ်10မိုင်15မိုင်လောက်သွားတဲ့နန်ဆန်ပေါ့နော်နန်ဆန်ပေါက်ပေါ့အဲဆိုကြတော့လေသူကလောက်ကန်ဦးဝင်မယ်လောက်ကန်နေပြီးတော့မှချင်းချော်ပဲလမ်းကြောင်းကိုပြန်ဆင်းရမှာလေပိတ်နေတဲ့အတွက်ဒီလမ်းကြောင်းကိုမဖြစ်နိုင်သေးဘူးလို့လို့ဆိုရအောင်ဦးဖေးကထိခိုက်တာမဟုတ်ဘူးလို့ဒီချင်းချော်မရရင်တော့ရက်တန်သွားမှာပဲကျဝင်နေတာအဲ့ဒီနေ့ကျွန်တော်ပြောတဲ့လောက်ကန်ကနေဝင်လာတာမဟုတ်ဘူးဒီကတေးဦးနဲ့ကုံစည်ကချင်းချော်ကဝင်နေတာအမျိုးသားညီညွတ်ရေးအစိုးရ NUG အပါအဝင်နှွေဦးတော်လန်ရေးကိုပါဝင်တိုက်ခိုက်နေတဲ့ PDF တွေကလည်းလက်ရှိ2023ခုနှစ်ကိုတော်လန်ရေးအဆုံးအဖြတ်နှစ်အဖြစ်သတ်မှတ်တိုက်ခိုက်နေတယ်လို့ပြောဆိုထားချိန်မှာတပ်ဖက်မှမြောက်ပိုင်းညီနောင်အဖွဲ့ကလည်းစစ်စင်ရေးတရက်ပေါ်ပေါက်လာတာပါရခိုင်တပ်တော် AA ရဲ့ပြောခွင့်ရခိုင်သူကကတော့ညီနောင်မဟာမိတ်အဖွဲ့ရဲ့စစ်စင်ရေးရည်ရွယ်ချက်နဲ့ပတ်သက်ပြီးအခုလိုပြောပါတယ်ဒီ1027ဒီစစ်စင်ရေးမှာတော့ဒီကျွန်တော်တို့ရခိုင်တပ်တို့တပ်ဖွဲ့တွေလည်းကျွန်တော်တို့ညီတော်မဟာမိတ်တွေနဲ့အတူတူပူးတွဲတိုက်ပွဲဝင်နေတာရှိပါတယ်ဆိုတော့ဒီကြံတဲ့ဒီစီးရဲနဲ့ပတ်သက်တဲ့အသေးစိတ်ချက်လက်တွေကတော့ကျွန်တော်စီကိုရောက်လာတာမရှိဘူးပြစကောင်စီရဲ့ပြောခွင့်ရပိုချုပ်စော်မင်းထွန်းကတော့ပြည်ရင်းမီဒီယာတချို့မှာရှမ်းမြောက်ဒေသမှာရှိတဲ့စစ်စခန်းတွေတိုက်ခိုက်ခံရတာမန်ကန်ကျောင်းနဲ့တပ်ဖွဲ့ဝင်တွေတေဆုံမှုရှိတယ်ဆိုတာကလည်းအတည်ပြုပြောဆိုထားပါတယ်။ဒီအခုကျွန်တော်တို့ဒီညီနောင်မဟာမိတ်တွေကဒီမနေ့ကစပြီးတော့ဆင်တွေးတဲ့ဒီ operation 1027ပေါ့နော်။ဟိုအဲ့ဒီစစ်စင်ရေးရဲ့ဒါအဓိကရည်ချက်တွေကတော့ဒါ8ချက်လောက်ရှိတာပေါ့နော်။အဲ့ဒီမှာဒီပြည်သူလူထုရဲ့အသက်အိုးအိမ်စီးစင်တွေကိုကာကွယ်ရေးနောက်ပြီးလို့ရှိရင်ဒီမိမိကိုမိမိခုခံကာကွယ်နိုင်ရေးပြီးလို့ရှိရင်တော့ဒါမိမိတို့ဒေသကိုမိမိတို့ခုတဲ့ပုံပြီးတော့ဒါထိန်းချုပ်နိုင်ရေးပေါ့နော်။ပြီးလို့ရှိရင်မိမိတို့အဖွဲ့အစည်းများပုံမှာစစ်ကောင်စီကဒီလေကြောင်းလက်နေကြီးတွေနဲ့ဟိုအချင်းမရွေးပေါ့နော်ပြစ်ခတ်တိုက်ခိုက်နေတာတွေကိုဒါဟန်တာမှုရရှိနိုင်ရေးပြီးလို့ရှိရင်တော့ဒီမြန်မာပြည်သူတရားလုံးရဲ့လိုလားချက်ဖြစ်တဲ့စစ်အာဏာရှင်စနစ်ဒါအမြင့်ပြရေးပေါ့နော်နောက်တစ်ချက်ကတော့ဒီလက်ရှိတရုတ်မြန်မာနေစပ်အပါအဝင်မြန်မာနိုင်ငံအတွင်းမှာဒါကျေပြန့်လာတဲ့ဟိုအွန်လိုင်းလောင်းကစားလိမ်လည်မှုပတ်ပြောက်ရေးပေါ့ပြီးလို့ရှိရင်အဲ့ဒီနဲ့ဆက်ဆက်တဲ့ဒီအွန်လိုင်းဂိမ်းဒီကြားချက်ပေါ့နော်အဲ့ဒီကုမ္ပဏီတွေရဲ့ဒီနဲ့ဒီအဲ့ဒီလုပ်ငန်းတွေကိုလှုပ်ဆောင်နေတဲ့ဒီစစ်ကောင်စီနဲ့ပြည်သူ့စစ်အဖွဲ့တွေကိုဒါနှိမ်နှဲနိုင်ရေးပေါ့ဆိုအဲ့ဒီ9ချက်ရှိတယ်ဗျဒါရည်ချက်ကတော့ဒီအဲ့ဒီတင်းမှာကဒီကျွန်တော်တို့ဥစားပေါ့နော်ဒီနေဦးဒေါ်လာရင်းနဲ့ဆက်ဆက်တာဆိုလို့ရှိရင်တော့ဒါဟိုနံပါတ်5ချက်ပေါ့နော်ဒါမြန်မာပြည်သူတရားလုံးဟိုလိုလားချက်ဖြစ်တဲ့စစ်အာဏာရှင်စနစ်အမြင့်ပြရေးဆိုတဲ့ဟာကတော့ကျွန်တော်တို့ဒီအားလုံးတူညီနေတာတွေ့ရတာပေါ့နော်အခုဒီမြန်မာနိုင်ငံမှာဒီစစ်ကောင်စီကိုဆန့်ကျင်တိုက်ခိုက်နေတဲ့အဖွဲ့အစည်းတွေအားလုံးရဲ့ဒါဘုံသဘောတူညီချက်လို့ပြောရင်ရတာပေါ့နော်အဲ့ဒီချက်ကတော့သွားတူနေတာတွေ့ရတယ် DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook page နဲ့ YouTube channel တို့မှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင် Thank you.